မင်္ဂလာပါရှင်ဂျွန်လာဆေးရဲ့တင်လာနေရှင်ကိုရဲ့ရန်ကုန်တခွေတဲ့ဆောင်းလင်းကိုတက်ဆက်ပြီးမှာဖြစ်ပါတယ်ဥစ္စာတင်ဆက်မဲ့တဲ့ငါတော့ခရိုင်မြို့ရင်ရာသီဥတုအညူကိန်းအခြေပြုတီးနှံအောင်မခန့်လုပ်ငန်းနဲ့ပတ်သက်ပြီးအသိပညာပေးဆွေးနွေးပွဲကျင်းပတဲ့တင်ဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးတန်လင်းခန့်ခရိုင်မြို့နယ်ရင်စီမံကိန်းနေဘဏ္ဍာရေးဝန်ကြီးဌာနမြမအာမခန့်လုပ်ငန်းရာသီဥတုအညွန်ကိအခြေပြုတည်နံအာမခံလုပ်ငန်းနဲ့ပတ်သက်ပြီးကြေရွာဥချိုရင်မှုများမှတဆင့်တောင်သူများတို့အသိပညာပေးဆွေးနွေးပွဲကိုစွန်လာရှင်းတဲ့စင်တိုင်းကမြို့နယ်ထွေထွေဥချိုရင်ဥစည်းဌာနပြမဆူအစည်းအဝေးခံမာရင်ကျင်းပရလို့သိရပါတယ်။ရှေးဦးစွာမြို့နယ်စီမံဥချိုရင်ဖွဲ့ကထဦးအောင်ရဲကအဖွဲ့မှစကားပြောကြားပြီးရန်ကုန်တောင်ပိုင်းခန့်မြမအာမခံလုပ်ငန်းခရင်တာဝန်ခံဒေါ်စပယ်ခင်ကရာသီဥတုအညွန်ကိန်းတည်နံအာမခံလုပ်ငန်းအကြောင်းအသိပညာပေးဟောပြောကတယောက်သူများမှသိရှိလိုသည့်များကိုမေးမြန်းဆွေးနွေးကြရန်ဘန်ချင်းခွေစက်ငွေနှင့်ပတ်သက်ပြီးမြို့နယ်စိုက်ပျိုးရေးဘဏ်မန်နေဂျာဦးဝင်းစောက၎င်းတည်နံအာမခံနှင့်ပတ်သက်ပြီးတောင်ပိုင်းခန့်မြမအာမခံလုပ်ငန်းခရင်တာဝန်ခံဒေါ်စပယ်ခင်တို့ကပြောင်းလဲရှင်းလင်းဖြစ်ကြကြရလို့သိရပါတယ်။ဆက်လက်ပြီးရာသီဥတုအညွန်ကိန်းတည်နံအာမခံလက်ကမ်းစောင်းများကိုဖြန့်ဝေကြရလို့သိရပါတယ်ရှင်။ဒီသတင်းကိုတော့ကိုမင်းကပေးပို့ထားပေးဖြစ်ပါတယ်။ဆက်လက်တင်ဆက်မယ့်သတင်းကတော့တွန်တေမြူနဲ့လက်ပံကကျွရအိုစုမှကြေးလိုက်ပြီးသူများအားတိုင်ရင်ဆေးဖြည့်စေဝါကူတာပေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရန်ကုန်တောင်ပိုင်းခန့်တွန်တေမြူနဲ့မြို့နယ်တိုင်ရင်ဆေးကူဌာနမှမြို့နယ်တိုင်ရင်ဆေးမှုဒွန်းနယ်ဦးနဲ့အဖွဲ့ဟာလက်ပံကကျွရအိုစုဆက်ဆံကျွရသူတောက်ရောက်ပြီးတိုင်ရင်ဆေးလက်ကမ်းစောင်းများဝင်းကားကစေဝါများဝယ်ယူသုံးစရာတွင်တည်တင်သောအချက်များအကြောင်းအသိပညာပေးဟောပြောခြင်းကွင်းစင်စေကူတာပေးခြင်းကိုဆွန်လာခွန်ညင်းနဲ့နေစင်နိုင်ကဆဆန်ကြီးဝပညာဆန်အိမ်ကျိလက်စာကြီးခမ်းမမဆောင်ရွက်ကြရလို့သိရပါတယ်။အဲ့ဒီလိုဆောင်ရွက်ရရင်တိုင်းရင်းစစ်လက်ကမ်းစစ်တောင်းများဝင်ငါကစေဝါများအကြောင်းအသိပညာပေးဟောပြောပါတယ်။လက်ပံကကြေရအုပ်စုအတွင်းရှိလက်ပံကတာစီဆဆန်ဆက်ကလေးပတိန်ကြီးဝများမှကျိလက်ပြီးသူစုစုပေါင်း85ကိုစေဝါများအခမဲ့ကူတာပေးတယ်လို့သိရပါတယ်ရှင်။ထမိုင်နေဆက်မဲ့တဲ့ငါတော့တာဂေတာမျိုးနဲ့လူမှုကွန်ရီရဲ့အဖွဲ့သူနိုင်ဧသေးဆောင်နေပန်းရင်နဲ့နိုင်ဧသုံးဟီကေတတာပေးရလူရဲနဲ့တဲ့ဖြစ်ပါတယ်။တာဂေတာမျိုးနဲ့လူမှုကွန်ရီအဖွဲ့နိုင်ဧကွန်ရီမှုအတင်သူနိုင်ဧသေးဆောင်နေပန်းရင်နဲ့နိုင်ဧသုံးဟီကေတတာပေးရလူရန်ဘွဲကိုဆွန်လာရှင်တဲ့ကိုနိုင်ကအစိုးရမျိုးနဲ့စီနာမအောင်စေတော်ဝင်အတွင်ရှိဝိမုတ်တရားသာဓမ္မပေးမန်းတို့မှပြုလုပ်ကြောင်းသိရပါတယ်။ရှေးဥစွာနိုင်ဧသိရင်နဲ့နိုင်ဧသုံးရေကတတာလှူရခြင်းအခမ်းအနားကိုမြို့နယ်လူမှုကွန်ရီအဖွဲ့နိုင်ဧကွန်ကြီးမှုအသင်းဩဝါရဆရိယာအောင်တီရာဆရာတော်ဗဒနာဓမ္မဆရာညဝဲကျောင်းနိုင်ဆရာတော်ဗဒနာကောဝိတာနဲ့အလူရှင်မိသားစုများကဖဲချိုဖြတ်ဖွင့်လေးပေးပါတယ်။ဆလဘီတာဂေတာမျိုးနဲ့တန်ငါနိုင်ကအဖွဲ့ဥက္ကဋ္ဌမဟာကန္နာဝါစကပဏိတာတဒနာတကတိလာဓမ္မဆရိယာ BA ဗဒနာတောပနာထမငါးပါးတိလာခိုင်ဝဲဆောက်တည်ကြပါတယ်။အဲ့ဒီနောက်အလူရှင်ဦးထွန်းမေဦးကနိုင်ဧပံကနဲ့နိုင်ဧသုံးရေကတတာလှူရင်ရခြင်းဤဝဲချက်ကိုပြောကြပြီးတာဂေတာမျိုးနဲ့လူမှုကွန်ရီအဖွဲ့ဥက္ကဋ္ဌဦးမျိုးစိုးဦးကကျေးဇူးတင်စကားပြောကြပါရယ်။ဆက်လက်ပြီးအလူရှင်မိသားစုများကတန်ဃာတော်များကိုဝေထုံငယ်များဆက်ကလှူရင်ကြပါရယ်။အဲ့ဒီနောက်အောင်တီရာဆရာတော်ဗဒနာဓမ္မဆရာကအလူရှင်များအားခေါ်ပြုမတန်လာပြရပါရယ်။အဒီနောအလူရှင်မိသားစုကစိနာမောင်စေတော်အတွက်အလူငွေပေးရရာစေတော်ဥက္ကဋ္ဌဦးကြည်ဝင်းကလက်ခံရယူပါရယ်။၎င်းနောက်အောင်တီရာဆရာတော်ထံမှလူရမှုအစုစုတို့အတွက်ရေးဆက်သွင်းချတရားတော်နာယူကြပါရယ်။အစောပိုင်း၌တဲ့နေပန်းရှင်နဲ့နာယီတုံဟီကေတတာတမိုးဟောင်းဝိကျက်သိန်း450တမိုးရှိကအလူရှင်ပစွန်တော်မြင်းနေဦးထုံးမင်းဦးဒေါခင်ပြပြဖြူတမီမတ်သုံးရတီတန်တာမောင်ဝေယံဖုံတန်မိသားစု772 Logistic Company Limited ကလှူရခြင်းဖြစ်တယ်လို့သိရပါရရှင်။ဒီသတင်းကိုတော့စောင့်နေဖြူကပေးပို့ထားအပဲဖြစ်ပါတယ်။နောက်ဆုံးနေဆက်မဲ့သတင်းကတော့တိုက်ချင်းမြို့နယ်တွင်လူငယ်ဆိုင်ရာအသိပညာပေးဟောပြောပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတိုက်ချင်းမြို့နယ်အဖျောက်မြို့တွင်ခရိုင်မြို့သမီးရှေးရအဖွဲ့မှကျင်းပတဲ့လူငယ်ဆိုင်ရာအသိပညာပေးဟောပြောပွဲကိုစွန်လာကိုရန်တနက်စင်နိုင်ကအဖျောက်မြို့အမှတ်3ရပ်ကွက်ရွှေဦးတောင်ခမောင်းမှကျင်းပတယ်လို့သိရပါတယ်။ရှေးဦးစွာခရိုင်မြို့သမီးရှေးရအဖွဲ့ဝင်ဒေါ်ရီဦးကလူငယ်ဆိုင်ရာအသိပညာပေးဟောပြောပွဲကျင်းပရခြင်းရည်ရွယ်ချက်ကိုဆွေးနွေးပါရယ်။ဆက်လက်ပြီးမြို့နယ်အမျိုးသမီးရှေးရဥက္ကဋ္ဌဒေါက်ခိုင်မအေးကအမျိုးသမီးရှေးရအဖွဲ့ရဲ့လုပ်ငန်းစဉ်များနဲ့ပတ်သက်ပြီးဆွေးနွေးကမြို့နယ်ပြည်ချိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်ဆန်းကလျာခိုင်ကလူငယ်နဲ့စာပေအကြောင်းဆွေးနွေးဟောပြောပါရယ်။အစိုးရလူငယ်ဆိုင်ရာအသိပညာပေးဟောပြောပွဲသို့ခရိုင်အမျိုးသမီးရှေးရအဖွဲ့ဝင်များမြို့နယ်အမျိုးသမီးရှေးရအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များအဖျောင်မျိုးအမျိုးသမီးရှေးရအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာတာဝန်ရှိသူများကိုပိုင်ထက်တန်းကြောင်များမှဆီယမ်းမများနှင့်ကြောင်သူများတယောက်ကြားရလို့သိရပါရရှင်
ဒီသတင်းကိုတော့စံကလျာခိုင်ကပေးပို့ထားပဲဖြစ်ပါတယ်။